တနခါနဲ့ကိုရီးယားရွှေဈေးဝါပါဝင်နဲ့မာစီဒီတနခါ claim mask အစီအပိုတွေကိုစုပ်ယူပေးပြီးဝက်ချန်တွေလည်းတက်တာစီပြီးအသားထိလာကြတယ်။15မိနစ်တွင် perfect skin ကိုရစေမယ်။မာစီဒီတနခါ claim mask မာစီဒီ